ပေါင်ကူဒေတာပက်တွေရနေပါပြီ။ပိုကောင်းပိုတန်ပြီးရွေးချယ်စရာအများကြီးနဲ့ပေါင်ကူဒေတာတွေကိုအနည်းဆုံး999ချက်ကစပြီးဝယ်နိုင်နေတော့ကန့်သတ်ချက်မရှိသုံးနိုင်တဲ့အပြင်နောက်လာအထိတည်သွားလို့ရလို့မသုံးပြတဲ့ဒေတာတွေမဆုံးရှုံးတော့ဘူးပေါ့။အခုပဲ *140# ကိုခေါ်ဆိုပါ။နိုင်ငံတော်တမ္မတဦးထင်ကျော်ရဲ့ဖခင်ဖြစ်သူစာရေးဆရာကြီးမင်းတူဝင်ရဲ့ဇာတိကွန်ချံကုံမြို့မှာစစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးအတွက်ရည်ရွယ်ကျင်းပနေတဲ့23ရာစုပင်လုံညီလာခံကျူးစုထောက်ခံပွဲကိုမေလ23ရက်နေ့ကကျင်းပခဲ့ပါတယ်။ဒီအခမ်းအနားမှာတော့ NLD ဗဟိုအလုံမှုဆောင်မုံရွာအောင်ရှင်းရန်ကုန်တိုင်းလူတော်အမတွေနဲ့ကွန်ချံကုံမြို့သူမြို့သားတွေတက်ရောက်ခဲ့ပြီးရက်ဂေးအစိုးရစောဖို့ခွားနဲ့ Every Shine တေဂီတာအဖွဲ့တို့ကဖျော်ဖြေခဲ့ကြပါတယ်။23ရာစုပင်လုံညီလာခံကပြည်သူတွေလိုလားတဲ့ငြိမ်းချမ်းရေးကိုယူဆောင်လာမဲ့ညီလာခံဖြစ်တယ်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုယ်တိုင်အလေးထားဆောင်ရွက်နေတဲ့ညီလာခံဖြစ်တယ်လို့ဆိုလာသူကမန်းအောင်ကိုမင်းပါပါတီအနေနဲ့ရောကျွန်တော်တို့ဒီဆက်လာတဲ့အစိုးရအနေနဲ့ရောတွတ်တော်အနေနဲ့ရောဒါတကယ်တိုင်းပြည်အတွက်နံပါတ်1ရည်ကြီးတဲ့ကိစ္စရည်ထဲမှာနံပါတ်1လို့ဒါကျွန်တော်မြင်ပါတယ်ဒါအတွက်ကြောင့်မို့လဲဒါကျွန်တော်တို့ရဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်အနေပြီးတော့ဒါလေးထားပြီးတော့ကိုကြနေတာကိုသင်္ကန်းနေတာနဲ့ဒါပြရပါဖြစ်ပါတယ်။ဒီနေ့ညီလာကဒါဟိုဟိုဒီအစီအစဉ်ကျင်းပတဲ့ပွဲကြီးကနေပြီးတော့တကယ်စစ်မှန်တဲ့ငြိမ်းချမ်းရေးရရှိပါသေးလို့စုမုံကောင်းတောင်းပါတယ်။ငြိမ်းချမ်းရေးရရှိဖို့အတွက်23ရာစုပင်လုံညီလာခံကအရေးကြီးလို့တတော်တနေရာကနေကိုစီကိုငါပါဝင်ဖို့တိုက်တွန်းလာသူကစော်ဖူခွာပါကိုပြေရေးဆိုတာအဓိကတော့ message ရင်းချမ်းရေး message ကိုပေးတယ်ဘောနော်အဲ့ဒီကဏ္ဍအနေနဲ့လာတော့ခွင့်ပြုတယ်ကျွန်တော်တို့က 100% ဖြစ်ဖို့ဆိုတာဒီ27ပြည်လုံးအရန်ကိုအရေးကြီးပါတယ်အဲ့တော့ကျွန်တော်တို့ခေါ်ဖိတ်လာတာပဲဖြစ်ဖြစ်လိုအပ်လို့ပြောဆိုလာတာဖြစ်ကျွန်တော်တို့ညင်းလို့မရပါဘူးဒီအချိန်မှာဒီထက်အရေးကြီးတဲ့အရာမရှိဘူးကျွန်တော်တို့ရဲ့ကျွန်တော်တို့နိုင်ငံရဲ့အနာဂတ်ရဲ့ကျွန်တော်တို့နိုင်ငံရဲ့တိုးတက်ပြောင်းလဲမှုရဲ့အဓိကအကြောင်းအရာဖြစ်တဲ့ဒီ27ပင်လုံကြီးကကျွန်တော်တို့ပါဝင်မှဖြစ်မယ်ဆိုတဲ့အတိတ်တရားကျွန်တော်တို့ကိုစီကိုငါရှိမှဖြစ်တယ်27ရာစုပင်လုံညီလာခံဒုတိယအကြိမ်အစည်းအဝေးကိုမေလ24ရက်နေ့ကစပြီးနေပြည်တော် MICC 2မှာကျင်းပနေပါတယ်ဒီညီလာခံကတော့တိုင်းတာလက်နက်ကန်အဖွဲ့ပေါင်း19ဖွဲ့ထဲကအပြစ်ခရက်စေလက်မှတ်ထိုးထားတဲ့အဖွဲ့10ဖွဲ့အပြင်တရုတ်နယ်စတလျှောက်ကဝါတဖွဲ့KIA ဥဆောင်တဲ့လက်မှတ်မဖြိုးရသေးတဲ့အဖွဲ့ခုနှစ်ဖွဲ့တို့တက်ရောက်နေပါတယ်။23ရာစုပင်လုံညီလာခံအောင်မြင်ခဲ့ရင်နိုင်ငံရဲ့စီးပွားရေး၊လူမှုရေး၊ပညာရေးအဘက်ဘက်ကတိုးတက်လာလိမ့်မယ်လို့ယုံကြည်ပြီးလာရောက်ထောက်ခံသူကဒေါ်ခင်တီတာပါ။လေဇမ္မာကြီးတိုင်းသားအားလုံးပေါ့နော်ဒီကလေးတွေအတွက်ပြောနောင်လာနောင်သားတွေတော့အားလုံးစစ်စစ်လုံးလုံးတိုင်းမီဟိနိုင်နိုင်နိုင်ပေါ့နော်စစ်စစ်နွေ့နွေ့လေးနဲ့ဒီ27ရာစုပြည်လုံးညီလာခံကြီးကိုထောက်ခံကြိုးစားပဲအနေနဲ့ဒီကွဲကိုတက်ရအောင်အားလုံးနဲ့အကုန်လုံးနဲ့သက်ဆိုင်နေပေါ့နော်ဒီတောင်တနေရာနေဘလို့ပဲဖြစ်ဖြစ်ပါဝင်ပြီးတော့ပေါ့နော်လှုပ်ဆောင်နေမယ်လို့စီးပွားရေးတွေရောလူမှုရေးတွေရောပေါ့နော်အရာအားလုံးပြည့်စုံမယ်လို့ခင်လည်းပညာရေးတွေရောပေါ့နော်